ဒီကျွန်တော်ရဲ့ကရစ်စထရန့်မှန်ပါတယ်ကရစ်စထရန့်မှာအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုလုပ်ခဲ့ဘူးပါတယ်အမျိုးသားတယောက်ဒီဘော်ဒီဝေ့ပေါင်160ရှိတယ်ဆိုရင်ဟိုပေါင် 90 ကနေမှာဆိုစတင်တဲ့အတိုင်းလို့ရတယ်ဒီမှာဆိုရင်တော့ဖစ်နက်ထရိုင်နာအကူကြီးနဲ့တက်စလိုကြီးလို့ရပါတယ်တွေးစရာတစ်ခုရရင်ယက်စတိုမန်ပြပါကျွန်တော်ခုနကဥပါအကျေးဇူးတင်ပါတယ်ကျွန်တော်ရဲ့လောင်းဖုန်ကွန်တက်ဗီဒီယိုအစီအစဉ်ပေါ့ဒ်ကတ်စီကိုကြည့်ကြနေဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုစခရိုက်လုပ်ထားဖို့မေတ္တာရက်ခံပါတယ်ကျွန်တော်ဗီဒီယိုကြည့်နေမိတ်ဆွေတွေအားလုံးကျွန်တ